အားလုံးပဲမင်္ဂလာပါ Israel က channel လေးကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကား blog မဟုတ်ပေါ့နော်ဒီ blog တွေအတွက်ရှေ့ဆက်သွားဖို့အတွက်ကျွန်တော် mic edit တစ်ခုမှာထားတယ်အခုလောလောဆယ်သုံးနေရကျွန်တော်ဒီ K8 wireless mic တွေပေါ့နော်ဒါကလုံးဝ low budget နဲ့အဆင်ပြေတယ်အဲ့တော့ဒါပေမဲ့ကျွန်တော် condenser mic တစ်ခုလိုချင်နေရတဲ့မှာထားတာပေါ့နော်အဲ့ဒါဒီနေ့ရောက်လာပြီအဲ့ဒါကတော့ Comica ရဲ့ Enjoy Uniသူမှ Uni ရဲ့ Uni Pro ရဲ့ဆိုပြီးနှစ်မျိုးရှိပါတော့ Uni Pro က wireless ဒီကောင်ကတော့ wire mic ဘယ်လိုပုံစံမျိုးဖြစ်မလဲဆိုတော့မသိသေးဘူးကျွန်တော်မှာထားတော့အဖြူရောင်ပေါ့နော်ဒီမှာတော့မရောင်ပြထားတယ်ဒီမှာတော့အဖြူလို့ရေးထားတယ်အဲ့တော့ဘယ်လိုရှိမလဲဘာတွေပါမလဲဆိုတော့အတူတူကျွန်တော်လည်းလေ့လာကြည့်အောင်နော်ဝါဒါက Renegade ရဲ့ Renegade ရဲ့ user menu ရဲ့ Renegade လေးရောနော်သူက C to USB ရမယ်အော် C to C ရမယ်ပေါ့နော်နှစ်မျိုးရမယ်အဲ့တော့အတန်လေးတော့တစ်ချက်ဆန်းကြည့်မယ်အခုပြောနေတာကကျွန်တော် K8 နဲ့ပြောနေတာပေါ့နော်သူရဲ့ USB ဒီอ่ะပေါ့နော်ဒီမှာဆိုဒီကနေပြီးတော့ USB ချိုးဝင်လို့ရတဲ့ဟာလေးကမိုက်တယ်ဒါက condenser mic နဲ့စပြီပေါ့နော်အဲ့တော့ဒီကောင်းမှာက mute one touch mute ပါတယ်လုံးဝ one touch mute ပေါ့နော်အရင်ဖိစရာမလိုဘူး touch လေးပဲပေါ့နော်နောက်ကြတော့သူ့မှာ RPG မီက3ရောင်ပါမယ်တစ်မျိုးနောက်တစ်မျိုးနောက်တစ်မျိုး3မျိုးပဲပါပေါ့နော်အများကြီးတော့မပါဘူး option ဖိထားလိုက်option ဒီမီလေးဖိထားလိုက်ရောပဲပေါ့နော်ဒီဘက်ကတော့ noise cancellation ပေါ့ကျွန်တော်ဒီထဲမှာပန်ကားတစ်လုံးရှိတယ်ပန်ကားလေးဖွင့်လိုက်ပါနော်ဒါ noise cancellation mode မဖွင့်ထားသေးဘူးပေါ့နော်အခုဖွင့်လိုက်မယ်မစိုးတော်တော်လေးတော့တက်တာသွားတယ်အတန်လေးတော့ရှိသေးတယ်ပေါ့နော်ဒါပေမဲ့ခုနကမိုက်ထက်ဆိုင်ဒီကောင်ပို့ပြီးတော့အဆင်ပြေရလို့ထင်တယ်မိတ်ဆွေတော့ဘယ်လိုထင်လဲပေါ့နော်နောက် blog တွေမှာတော့ဒီ mic နဲ့ပဲလာပါမယ်ဒီထက်ပို့ပြီးတော့ကောင်းတဲ့ blog တွေဖြစ်အောင်လဲစူးစမ်းနေပါတယ်upgrade လဲဒီက audio ဘိုင်းတွေ upgrade လာတာပေါ့နော်အဲ့တော့နောက် blog တွေမှာလည်းကြည့်ပေးကြပါဦးအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ကား blog တွေအသစ်တွေလည်းလာပါမယ်ကျွန်တော်ရဲ့ channel လေးကနိုင်ငံတကာကားလောကတရေအကြောင်းအရာတွေနောက်ကားလောကမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကားအသစ်တွေရဲ့အကြောင်းတွေကိုဖော်ပြပေးနေတဲ့ channel လေးဖြစ်ပါတယ်မြန်မာနိုင်ငံကားလောကတရေအကြောင်းအရာတွေကတော့နေတယ်ဒါပေမဲ့ပါရာတွေလည်းရှိတယ်ပေါ့နော်အဲ့တော့ဆက်ပြီးတော့ blog တွေဒီကားတွေနဲ့ပတ်သက်တဲ့ blog တွေလည်းဆက်ပြီးလုပ်တော့ပါမယ်ဒီ mic လေးကမစိုးပြပေးရတဲ့ဈေးနဲ့ဆိုရင်ဒီ condenser mic တွေထဲမှာဆိုတော်တော်တက်တာတဲ့အထက်မှာလည်းပါတယ်ပေါ့နော်ဒီ mic လေးကိုမှာကျွန်တော်ဒီ The Two ဆိုတဲ့ page လေးမှာမှာလို့ရတယ် brand တော့တရုတ် brand ပဲဒါပေမဲ့ပေါ့ပါလေးနဲ့ satisfy ဖြစ်စရာရှိရလို့ပြောလို့ရတယ်ပေါ့နော်အဲ့တော့နောက် video တွေမှာပြန်တွေ့မယ်နော်